ရန်ကုန်တက္ကသိုလ်ကျောင်းသားသမဂ္ဂအစအဦးတည်ဆောက်နိုင်ခြင်းမရှိသေးတာကျောင်းသားများညီညွတ်ခြင်းမရှိတာကြောင့်လို့ရန်ကုန်တက္ကသိုလ်ဆရာများသမဂ္ဂဥက္ကဋ္ဌဒေါက်တာထွန်းထွန်းနိုင်ကပြောပါရယ်နေပြည်တော်ရှိပြည်ညာရေးဝန်ကြီးဌာန၌နိုင်ငံတော်အစိုးရဤပြည်သူအတွက်တတိယတနှစ်တာကာလအတွင်းဆောင်ရွက်ချက်များနဲ့ပတ်သက်ပြီးပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာရန်ကုန်တက္ကသိုလ်တွင်မှရှိတဲ့ကျောင်းသားသမဂ္ဂအစအဦးပြန်လည်ဆောက်လုပ်မယ့်ကိစ္စနဲ့ပတ်သက်လို့နောက်ဆုံးအချိန်နဲ့ဘလို့ရှိသလဲဆိုတဲ့သတင်းတော်တဦးရဲ့မေးမြန်းမှုကိုရန်ကုန်တက္ကသိုလ်ဆရာများသမဂ္ဂဥက္ကဋ္ဌဒေါက်တာထွန်းထွန်းနိုင်ကအခုလိုပြန်လည်ဖြေကြားခဲ့တာပါတို့တော့ကျွန်တော်တို့ကျောင်းသားမှာအဆောက်အအုံဘာကြောင့်မဖြစ်လဲဆိုတော့ကျောင်းသားတွေကျွန်တော်အရင်ကြွလို့နော်ကျောင်းသားအစင်ဆက်မကြီးကြွခဲ့လို့ကျွန်တော်တို့အဲ့မှာကျောင်းသားမှာစောက်စောက်ပဲလို့ကြီးနေလိုက်တာလေနော်ရှင်းစက်ကြီးကျောင်းသားကတစ်ခွက်နော်ဟို90ပါကျောင်းသားကတစ်ခွက်ဟို65ကတစ်ခွက်63ကတစ်ခွက်ဟာရှင်းစက်ကြီးတော့ဘယ်ဒီမှာမှာဟို95လို့ကျောင်းသားတော့လက်ကဲနော်95ပါပါလေကျောင်းသားသမဂ္ဂလေးအများကြီးပဲအများကြီးပဲဆိုပြီးတော့ကဘာကြတော့ဘာလားဆိုလက်ရှိကျောင်းသားသမဂ္ဂလေးကပါလေမသိကျောင်းသားသမဂ္ဂရောင်းတက်တယ်လို့ကျောင်းသားသမဂ္ဂကလည်းငါတို့အားလုံးကအော်တိုနိုမတ်စ်ပေါ်လုံးပဲဖြစ်တဲ့အတွက်ငါတို့ရောင်းတက်တယ်လို့ကရှိတဲ့ကျောင်းသားသမဂ္ဂအစောက်ဦးစီငါတို့ပိုင်ဖြစ်တယ်နော်မင်းတို့လည်းမဆိုင်တော့ဘူးနော်အဲ့တော့ငါတို့ဝင်းနဲ့မှရှိတဲ့ဟာငါတို့ရဲ့အစီအမံနဲ့ငါတို့သွားမယ်ဆိုတဲ့စာဖတ်ရောင်းတော့ကျောင်းသားသမဂ္ဂအဲ့တော့ဘာဖြစ်လဲဆိုရင်ကျွန်တော်ကကျွန်တော်တို့ကျောင်းသားတွေဒီညွတ်တဲ့အတွက်ကျောင်းသားအေးကျောင်းသားကဥပဝဒတာကျောင်းချိုးကဆောက်တယ်နော်ချိုးကမဆောက်ဘူးလေဘွယ်ကဆောက်ဘူးလေဘွယ်ကဆောက်တယ်ဆောက်မယ်ဆိုတော့ဘွယ်ကဆောက်တယ်အခုလုံးဆောက်ဘူးအခုကဆောက်တယ်ဆောက်တယ်မဆောက်ဆိုရင်ဘွယ်ကတော့ဆောက်တော့မဆောက်ဘူးဒါနဲ့ဘင်းကြီးလေးဆောက်မယ်အခုလုံးလေးလုံးပဲဒီလိုလုပ်အဲ့မှာကျွန်တော်တို့အချင်းချင်းကမညီညွတ်ဘူးမညီညွတ်တော့ဘာဖြစ်လဲဆိုတော့တိုင်စားရတယ်တော့တိုင်းစားရတယ်အဲ့တော့အဲ့ပတ်စံလည်းကျွန်တော်ခြားရပြောကျွန်တော်သိတယ်တို့တော့နောက်ပိုင်းမှာအဲ့လိုမျိုးတွေပြဿနာကြီးတက်တော့ကျွန်တော်ထင်ပါတယ်တစ်နှစ်ကျော်တစ်နှစ်တော့ကျော်လာပါအဲ့ဒီကျောင်းသားဘက်ကအဆောက်အဦစောက်လို့ရေးဆိုရယ်ဒီမကျက်ကြည့်ရကျွန်တော်လည်းစီဝေးလည်းမရှိတော့ကျွန်တော်ကြားပါအဲ့တော့ကျွန်တော်ကဘာကြောက်တာကျွန်တော်ကစောက်မှလည်းစောက်လို့ဆိုရတာကျွန်တော်ကျောင်းသားကြီးပြောတဲ့ဆိုစောက်ရရတယ်ဖြစ်လာတော့ဒါသိကြရတယ်လက်ရှိမှာရန်ကုန်တက္ကသိုလ်အဆင့်မြင့်တေအတွက် master plan ရေးဆွဲနေပြီးကျောင်းသားများအတွက်လိုအပ်မယ့်အရာများဆရာဆရာမများအတွက်နှီးစက်အောင်မြင်မယ့်အရာများအားဆောင်ရွက်ရန်အတွက်လှုပ်ဆောင်နေရလို့အဆင့်မြင့်ပညာဦးစီးဌာနမှညွှန်ကြားမှုချုပ်ဒေါက်တာဝင်းသိန်းရဲ့ပြောကြားချက်အရသိရပါဗျာ